ပထမဆုံးစနစ်လေးကိုကြည့်လိုက်အောင်ပထမဆုံးစနစ်လေးရတော့အချစ်ကဘာမှမဟုတ်ပါဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက love is nothing လို့ပြောလို့ရပါတယ် love is nothing အဓိပ္ပာယ်ကတော့အချစ်ကဘာမှမဟုတ်ပါဘူးလို့အဓိပ္ပာယ်ရပါတယ်နောက်တစ်စနစ်လေးကတော့အစားအစာစားနေတော့မှစကားမပြောပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာကdon't talk while eating လို့ပြောလို့ရပါတယ် don't talk while eating အဓိပ္ပာယ်ကတော့အစားအစာတွေစားနေတော့မှစကားမပြောပါနဲ့ဆိုပြီးတော့အဓိပ္ပာယ်ရပါတယ်အမြဲတမ်းမိမိဘာနှစ်ပါးကိုလေးစားပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက always respect your parent လို့ပြောလို့ရပါတယ် always respect your parent အဓိပ္ပာယ်ကတော့အမြဲတမ်းမိမိဘာနှစ်ပါးကိုလေးစားပါလို့ပြောတာပဲဖြစ်ပါတယ်ငါဒီနေ့ကျောင်းမသွားချင်ဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I don't want to go to school today လို့ပြောလို့ရပါတယ် I don't want to go to school today အဓိပ္ပာယ်ကတော့ငါဒီနေ့ကျောင်းမသွားချင်ဘူးလို့ပြောတာပဲဖြစ်ပါတယ်ရေခဲမုန့်တွေအများကြီးမစားပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't eat too much ice cream လို့ပြောလို့ရပါတယ် don't eat too much ice cream အဓိပ္ပာယ်ကတော့ရေခဲမုန့်တွေအများကြီးမစားပါနဲ့လို့ပြောတာပဲဖြစ်ပါတယ်ဆရာမလုပ်ပါနဲ့ဆရာကြီးမလုပ်ပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't be bossy လို့ပြောလို့ရပါတယ် don't be bossy အဓိပ္ပာယ်ကတော့ဆရာကြီးမလုပ်ပါနဲ့လို့ပြောတာပဲဖြစ်ပါတယ်အစားအသောက်တွေအလွန်ကျွံစားသုံးခြင်းကကျန်းမာရေးအတွက်မကောင်းဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက overeating is not good for health လို့ပြောလို့ရပါတယ် overeating is not good for health ပေါ့နော်အဓိပ္ပာယ်ကတော့အစားအသောက်တွေအလွန်ကျွံစားသုံးခြင်းကကျန်းမာရေးအတွက်မကောင်းဘူးလို့ပြောတာပဲဖြစ်ပါတယ်ကျောင်းကိုပုံမှန်သွားပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက go to school regularly လို့ပြောလို့ရပါတယ် go to school regularly အဓိပ္ပာယ်ကတော့ကျောင်းကိုပုံမှန်သွားပါဆိုပြီးတော့ပြောတာပဲဖြစ်ပါတယ်ပန်းပင်တွေကိုရေလောင်းပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက water the flower လို့ပြောလို့ရပါတယ် water the flower အဓိပ္ပာယ်ကတော့ပန်းပင်တွေကိုရေလောင်းပါလို့ပြောတာပဲဖြစ်ပါတယ်ဆက်ပြီးတော့ကြိုးစားပါဆက်ကြိုးစားပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက keep trying လို့ပြောလို့ရပါတယ် keep trying အဓိပ္ပာယ်ကတော့ဆက်ပြီးတော့ကြိုးစားပါဆိုပြီးတော့ပြောတာပဲဖြစ်ပါတယ်အခုချက်ချင်းသွားပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက go right now လို့ပြောလို့ရပါတယ် go right now နော်အဓိပ္ပာယ်ကတော့အခုချက်ချင်းသွားပါလို့ပြောတာပဲဖြစ်ပါတယ်အခုချက်ချင်းလာပါလို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာက come right now come right now ဆိုပြီးတော့ပြောလို့ရပါတယ်အဓိပ္ပာယ်ကတော့အခုချက်ချင်းလာပါလို့ပြောတာပဲဖြစ်ပါတယ်အခုချက်ချင်းပြန်လာခဲ့ပါလို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာက come back right now come back right now လို့ကျွန်တော်ပြောလို့ရပါတယ်အဓိပ္ပာယ်ကတော့အခုချက်ချင်းပြန်လာခဲ့ဆိုပြီးတော့ပြောတာပဲဖြစ်ပါတယ်ဒီမှာမထိုင်ပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက don't sit here လို့ပြောလို့ရပါတယ် don't sit here အဓိပ္ပာယ်ကတော့ဒီမှာမထိုင်ပါနဲ့ဆိုပြီးတော့အဓိပ္ပာယ်ရပါတယ်ကျေးဇူးပြုပြီးတော့အားလုံးမတ်တက်ရက်ပါလို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာက please stand at everyone လို့ပြောလို့ရပါတယ် please stand at everyone အဓိပ္ပာယ်ကတော့ကျေးဇူးပြုပြီးတော့အားလုံးမတ်တက်ရက်ပါလို့ပြောတာပဲဖြစ်ပါတယ်ကိုချစ်ပါမိမိကိုချစ်ပါလို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာက love yourself လို့ပြောလို့ရပါတယ် love yourself အဓိပ္ပာယ်ကတော့ကိုချစ်ပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ပြင်းလာပြီငါပြင်းလာပြီလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I am getting bored လို့ပြောလို့ရပါတယ် I am getting bored အဓိပ္ပာယ်ကတော့ငါပြင်းလာပြီလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ပင်ပန်းလာပြီငါပင်ပန်းလာပြီလို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာက I am getting tired I am getting tired ဆိုပြီးတော့ကျွန်တော်တို့ပြောလို့ရပါတယ်အဓိပ္ပာယ်ကတော့ကျွန်တော်ပင်ပန်းလာပြီလို့ပြောတာပဲဖြစ်ပါတယ်အပြင်မှာမိုးတွေရွာနေတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက it rainy outside လို့ပြောလို့ရပါတယ် it rainy outside ပေါ့နော်အဓိပ္ပာယ်ကတော့အပြင်မှာမိုးတွေရွာနေတယ်လို့ပြောတာပဲဖြစ်ပါတယ်မိုးရွာတော့မယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက it going to rain it going to rain အဓိပ္ပာယ်ကတော့မိုးရွာတော့မယ်လို့ပြောတာပဲဖြစ်ပါတယ်အများကြီးမစားပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက
don't eat too much လို့ပြောလို့ရပါတယ် don't eat too much အဓိပ္ပာယ်ကတော့အများကြီးမစားပါနဲ့လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ကို coffee လေးတစ်ခွက်လောက်ပေးပါလို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာကgive me a cup of coffee လို့ပြောလို့ရပါတယ် give me a cup of coffee အဓိပ္ပာယ်ကတော့ငါ့ကို coffee လေးတစ်ခွက်လောက်ပေးပါကျွန်တော်ကို coffee လေးတစ်ခွက်လောက်ပေးပါလို့ပြောတာပဲဖြစ်ပါတယ် TV ဖွင့်ပါလို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာက turn on the TV လို့ပြောလို့ရပါတယ် turn on the TV အဓိပ္ပာယ်ကတော့ TV ဖွင့်ပါလို့ပြောတာပဲဖြစ်ပါတယ် TV ပိတ်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက turn off the TV လို့ပြောလို့ရပါတယ် turn off the TV အဓိပ္ပာယ်ကတော့ TV ပိတ်ပါလို့ပြောတာပဲဖြစ်ပါတယ်မီးဖွင့်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက switch on the light လို့ပြောလို့ရပါတယ် switch on the light ပေါ့နော်အဓိပ္ပာယ်ကတော့မီးဖွင့်ပါလို့ပြောတာပဲဖြစ်ပါတယ်မီးပိတ်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက switch off the light လို့ပြောလို့ရပါတယ် switch off the light ပေါ့နော်အဓိပ္ပာယ်ကတော့မီးပိတ်ပါလို့ပြောတာပဲဖြစ်ပါတယ်ပန်ငါဖွင့်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက switch on the fan လို့ပြောလို့ရပါတယ် switch on the fan ပေါ့နော်အဓိပ္ပာယ်ကတော့ပန်ငါဖွင့်ပါလို့ပြောတာပဲဖြစ်ပါတယ်ပန်ငါပိတ်ပါလို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာက switch off the fan လို့ပြောလို့ရပါတယ် switch off the fan ပေါ့နော်အဓိပ္ပာယ်ကတော့ပန်ငါပိတ်ပါလို့ပြောတာပဲဖြစ်ပါတယ်ဖနက်စီးပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက take on your shoe လို့ပြောလို့ရပါတယ် take on your shoes ပေါ့နော်အဓိပ္ပာယ်ကတော့ဖနက်စီးပါလို့ပြောတာပဲဖြစ်ပါတယ်ဖနက်ချွတ်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက take off your shoe လို့ပြောလို့ရပါတယ် take off your shoe အဓိပ္ပာယ်ကတော့ဖနက်ချွတ်ပါလို့ပြောတာပဲဖြစ်ပါတယ်ဒီဗီဒီယိုလေးဒီလောက်ပါပဲဒီဗီဒီယိုကြည့်ပြီးလို့မိတ်ဆွေတို့တစ်စုံတရာအကျိုးရှိရဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လေးပေးသွားဖို့တောင်းဆိုချင်ပါတယ်